အားလုံးမင်္ဂလာပါ။ဒီနေ့ကတော့ကျွန်တော်တို့ဒီစီးထဲမှာအမျိုးထားနဲ့ပတ်သက်ပြီးတော့ပြောတော့မယ်။ပုံမှန်အဖြစ်ကျွန်တော်တို့လူတော်တော်များများမှာကျွန်တော်စီးသွားတဲ့အခါမျိုးမှာအမျိုးကကျွန်တော်ကအနည်းနဲ့အများပါလိမ့်ရှိပါတယ်။ဒါပေမဲ့အကယ်၍မိမိစီးသွားတဲ့အခါမျိုးမှာအမျိုးကခိုင်းလို့မဟုတ်ဘဲနဲ့ကျွန်တော်တို့ဒီလိုမျိုးအများကြီးသွားတဲ့အခါမျိုးမှာဆိုရင်ပေါ့နော်။အဲ့လိုမျိုးအများကြီးသွားတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့သတိထားဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့ဒီကကြောက်ကဲ့ရဲ့ယောဂလက္ခဏာတစ်ခုအနေနဲ့ပြသနိုင်တယ်လို့ကျွန်တော်ခန္ဓာကိုယ်ထဲကကျွန်တော်တခြားတဲ့ယောဂအခြေအနေကြောင့်မလို့လေကျွန်တော်ဒီလိုမျိုးစီးထဲမှာအမျိုးထားမျိုးဖြစ်တတ်ကြပါတယ်။ဒီကကျွန်တော်ရဲ့စီးမှာကျွန်တော်တို့အရေးကြီးဆုံးကတော့ပေါ့နော်။ခုနပြောလို့စီးထဲမှာအမျိုးထားတာအရေးကြီးလို့ကျွန်တော်စီးအကြောင်းအရအရေးကြီးပါတယ်။ကျွန်တော်ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်ပုံမှန်ဖြစ်နေတဲ့စီးအကြောင်းကကျွန်တော်ဒီလိုမျိုးအဝါနဲ့နည်းနည်းလေးဖြူတဲ့ဘက်ရောက်တဲ့စီးအောင်ပေါ့နော်အကယ်၍ကျွန်တော်ရေတောက်နေတဲ့အခါမျိုးမှာဆိုရင်စီးအောင်ကလည်းရင်းလာတာမျိုးဒီလိုမျိုးပုံစံမျိုးဖြစ်သွားတတ်ပါတယ်ဒါပေမဲ့ကျွန်တော်အကယ်၍ကျွန်တော်စီးထဲမှာကကျွန်တော်ကိုကာကိုလာအောင်ပေါ့နော်ကျွန်တော်ကိုကာကိုလာအောင်လိုမျိုးဖြစ်နေမယ်ဆိုရင်ဒါမှမဟုတ်ကျွန်တော်လက်ဖက်ကျအောင်မျိုးဒါမှမဟုတ်ကျွန်တော်နီနီရဲ့အောင်မျိုးဖြစ်နေတယ်ဆိုရင်ကျွန်တော်စီးထဲမှာသွေးပါလာဆိုတာကိုကျွန်တော်တန်တရာရှိတင်ပါတယ်ဒါပေမဲ့ကျွန်တော်စီးအောင်ကကျွန်တော်ရင့်လာတိုင်းအပန်းအောင်တန်လာတိုင်းကျွန်တော်အယောင်တွေပြောင်းလာတိုင်းကကျွန်တော်စီးထဲမှာသွေးပါတယ်လို့ကျွန်တော်တက်တက်မဲ့တဲ့ပြောလို့မရဘူးပေါ့နော်ဘယ်လိုမျိုးအခြေအနေဖြစ်နေလဲဆိုတော့ကျွန်တော်ဒီမှာပြထားလို့ကျွန်တော်ငကမောက်ဒီစားတဲ့အခါမျိုးမှာဒါမှမဟုတ်ကျွန်တော်တခြားတော့ကျွန်တော်ရောင်းချဲပါတဲ့အစားအသောက်တွေစားတဲ့အခါမျိုးမှာဆိုရင်အနည်းငယ်များပြောင်းလဲတာမျိုးရှိတတ်တာပေါ့နော်ပြီးတော့ကျွန်တော်တို့ဒီ vitamin B complex ပေါ့နော်ကျွန်တော်တို့ vitamin B အားစေးအဲ့လိုမျိုး vitamin complex vitamin B မျိုးစုံပါတယ်ကျွန်တော်အားစေးတွေတောက်တဲ့အခါမှာဆိုရင်လည်းကျွန်တော်ရဲ့စီးအောင်ကကျွန်တော်ဝါရတဲ့မျိုးရင့်လာတဲ့မျိုးလည်းဖြစ်လာနိုင်ပါတယ်ဒါပေမဲ့ဒီလိုမျိုးအစားအသောက်တွေဆေးတွေကြောင့်မလို့ကျွန်တော်တို့ဒီလိုမျိုးစီးအောင်ပြောင်းလာတာတော့ဒီက temporary ပေါ့နော်ကျွန်တော်တို့ခဏတာအတွင်းပဲဖြစ်လာပါအကယ်၍ကျွန်တော်တို့ဒီအစားအသောက်တွေမစားတော့ဘူးဒီဆေးတွေမတောက်တော့ဘူးဆိုရင်တော့ကျွန်တော်စီးအောင်ကပုံမှန်လိုပြန်ဖြစ်သွားမှာပေါ့နော်အဲ့လိုမျိုးမဟုတ်ဘူးねကျွန်တော်ရေရှည်အနေနဲ့ကျွန်တော်စီးအောင်ကခုနပြောသလိုကိုကာကိုလာအောင်လက်ဖက်ကျအောင်ဒါမှမဟုတ်အနီရောင်ဒါမှမဟုတ်အပန်းအဲ့လိုမျိုးဖြစ်နေရဆိုရင်ပေါ့နော်ခဏခဏဖြစ်နေရဒါမှမဟုတ်ရေရှည်နဲ့ဇာတ်လိုက်ဖြစ်နေရဆိုရင်တော့ကျွန်တော်စီးထဲမှာသွေးပါတာကိုတန်တရားရှိတင်ပါတယ်ကျွန်တော်စီးထဲမှာအမြုပ်ထတာကလည်းခဏလိုပဲကျွန်တော်အချိန်ကလည်းအရေးကြီးပါတယ်အကယ်၍ကျွန်တော်စီးထဲမှာထားတဲ့အမြုပ်ကကျွန်တော်ခဏလေးနဲ့ပျောက်သွားရဆိုရင်ကျွန်တော်ပြဿနာမရှိပါဘူးဒါပေမဲ့ကျွန်တော်စီးထဲမှာထားတဲ့အမြုပ်ကကျွန်တော်မိနစ်20ကြော်ထားတဲ့အထိတောင်ဒီစီးထဲမှာထားတဲ့အမြုပ်ကကျွန်တော်ဆက်ပြီးတော့ရှိနေတုံးဆိုလဲဆိုရင်တော့ကျွန်တော်သတိထားပါမယ်ဆရာမနဲ့တွားပြီးတော့ပြသတင်ပါမယ်ခင်ဗျာဒါပေမဲ့အဲ့ဒီထားတဲ့အမြုပ်ကတော့ခဏလေးထားလိုက်မယ်ဆိုရင်တို့ကလည်းတို့ပြန်ပြီးတော့ပျောက်သွားတာမျိုးရှိပါတယ်ဒါကဘာလဲနဲ့တူရလဲဆိုတော့ကျွန်တော်ဒီရေဘူးပေါ့နော်ကျွန်တော်ရဲ့ဒီရေဘူးကိုရေထည့်ထားတဲ့ရေဘူးကိုကျွန်တော်လက်နဲ့အဲ့လို cloud ထားတဲ့အချိန်မှာဆိုရင်ဒါကအမြုပ်ထလာတတ်ပါတယ်ဒါပေမဲ့အဲ့ဒီအမြုပ်ကတော့အကြိုင်းမခံပါဘူးခိုင်းရင်လည်းပျောက်သွားပါတော့အဲ့ဒါကတော့ကျွန်တော်ရေတက်တက်ကိုပဲကျွန်တော်ဒီလိုမျိုး cloud တာပါတော့ဒါပေမဲ့ကျွန်တော်ရေထဲကိုဆက်ပြမုံဒါမှမဟုတ်ဆက်ပြရေထည့်လိုက်ပြီးတော့ကျွန်တော် cloud လိုက်မယ်ဆိုရင်ကျွန်တော်အမြုပ်တွေအများကြီးထလာမှာကိုကျွန်တော်တွေ့ရှိရမှာပါပြီးတော့အဲ့ဒီအမြုပ်ကလည်းတော့လူလေလေးနဲ့ပျောက်မှာမဟုတ်ဘဲနဲ့ကျွန်တော်အချိန်အကြာကြီးခံနေတာပါတော့အဲ့ဒီလိုမျိုးအမြုပ်ထတာဘာကြောင့်မလို့ဖြစ်တာလဲဆိုတော့ကျွန်တော်ဒီစကလုံးကိုတိထားပါမယ်ကျွန်တော် surfactant ဆိုတဲ့ဒီစကလုံးပါဒီ surfactant ဆိုတာဘာလဲဆိုတော့ကျွန်တော်ဒီပုံမှာရှင်းပြထားပါတယ် surfactant ဆိုတာကတော့ဒီကက်မီကယ်ဓာတုပစ္စည်းတစ်ခုပဲပေါ့နော်တွေ့ရဓာတုဗေဒတွေ့ရဒီကက်မီကယ်စထရက်ချာပေါ့နော်ဓာတုဗေဒပုံစံကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီဘက်မှာဆို hydrophilic ပေါ့နော်သူကရေဦးကြိုက်တဲ့ကျွန်တော်ဒီဘက်အပိုင်းရှိသလိုတစ်ဖက်မှာကျတော့သူကဒီ hydrophobic နော် hydrophobic ဆိုတာကတော့သူကကြောက်တာပေါ့နော်ရေဦးမကြိုက်တဲ့ဖက်ပေါ့နော်အဲ့လိုမျိုးသူကရေဦးကြိုက်တဲ့ကုန်တဲ့ဒီနဲ့ရေမကြိုက်တဲ့ကုန်တဲ့ဒီနဲ့မျိုးစုံရှိတဲ့အတွက်ကြောင့်မလို့သူကဒီ surface tension ကိုသူကနည်းစေပြီးတော့ကျွန်တော်အိုက်ကနေတဲ့ဆင်းမှာကျွန်တော်ဒီလိုမျိုးပူပေါင်းလေးပေါ့နော်ကျွန်တော်ရေထဲမှာကျွန်တော်အမြုပ်တွေကျွန်တော်ပူပေါင်းတွေထားစီနေတာပေါ့နော်ဒီတော့ရေထဲကိုကျွန်တော်ဆက်ပြမုံလို့ခေါ်တယ်ကျွန်တော် surfactant ကိုထည့်ပြီးတော့ကျွန်တော် cloud လိုက်တဲ့အခါမျိုးမှာဆိုရင်အမြုပ်ထားလိုက်နေတယ်လို့ကျွန်တော်ဒီ C ထဲမှာဆိုရင်လည်းကျွန်တော် protein လို့ခေါ်တယ်ပေါ့နော်ကျွန်တော် protein တက်ဒါမှမဟုတ်ကျွန်တော်တနည်းအားဖြင့်ကျွန်တော်အသားတက်ပေါ့နော်အဲ့လိုမျိုး C ထဲမှာဒီ protein တက်တွေအများအပြားပါလာတဲ့အခါမျိုးမှာဆိုရင်လည်းကျွန်တော်ဒီ C ထဲမှာအမြုပ်ထားတာမျိုးဖြစ်လာတတ်ပါတယ်ပြီးတော့ကျွန်တော်ဒီမှာ BR ကအမြုပ်ထားတတ်တာကလည်းသူကသူ့ထဲမှာဒီလိုမျိုးကျွန်တော် surfactant လို့ quantity ရှိတယ်ကျွန်တော်protein တက်တွေအကြောင်းမလို့ဖြစ်တာပါနောက်တစ်ခု surfactant နဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်ဝင်စားစရာကောင်းတာတစ်ခုကကျွန်တော်ဒီကလေးတွေပေါ့နော်ကလေးတွေကတို့ကမိခင်ပိုက်ထဲမှာဆိုရင်တို့ရဲ့အဆုတ်ကိုအသုံးပြုပြီးတော့အသက်ရှူတာမဟုတ်ပါဘူးတို့ရတဲ့ oxygen တွေအစာအာဟာရတွေကအကုန်လုံးကကျွန်တော်မိခင်ကနေပြီးတော့တို့ရဲ့ဒီအချင်းကနေတဆင့်ကျွန်တော်ကလေးစီကိုအာဟာရဓာတ်တွေ oxygen ဓာတ်တွေရတာပါဒါပေမဲ့ကလေးကတို့ကမွေးလာတဲ့အခါမျိုးမှာဆိုရင်တို့ကပင်မလေးနဲ့ထိတွေ့ပြီးတော့ပေါ့နော်အဲ့ချိန်မှာကလေးကမွေးမွေးချင်းတို့ကအော်ပြီးတော့ငိုလာဆိုတာဘာတက်လဲဆိုတော့ကျွန်တော်ရဲ့ဒီအဆုတ်ကိုတို့ကလုံးဝလေဝင်ပြီးတော့ပေါ့နော်အဆုတ်ကဖောင်းလာစေဖို့အတွက်ပါဒါပေမဲ့ကျွန်တော်ဒီမှာစဉ်းစားမှာကျွန်တော်အသက်ရှူတဲ့အချိန်မှာဒီအဆုတ်ကတော့ပွားလာတာပေါ့နော်ပွားပြီးတော့ကျွန်တော်အသက်ရှူထုတ်တဲ့အချိန်မှာအဆုတ်ကတော့ပြန်ပြီးတော့ကျွန်တော်နည်းနည်းလေးပြန်ပြီးတော့ကျုံလာတာပေါ့နော်ဒါပေမဲ့အဲ့အချိန်မှာအရေးကြီးတာကကျွန်တော်ပြန်ပြီးတော့ကျုံတဲ့အချိန်မှာကျွန်တော်ဒီ everyline လို့ခေါ်တဲ့ကျွန်တော်ဒီအဆုတ်ရဲ့အသေးဆုံးယူနေပေါ့နော်အဲ့ဒီ everyline ကကျွန်တော်ကပြန်ပြီးတော့ပြားမကတ်တော့အောင်ကျွန်တော်ထိန်းထားဖို့အရေးကြီးပါတယ်အဲ့ဒီအချိန်မှာဘယ်ပစ္စည်းရတွားပြီးတော့ကျွန်တော်ထိန်းပေးရလဲဆိုတော့
ကျွန်တော်ဒီ surface tank လို့ခေါ်တဲ့ပစ္စည်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီအစုံမှာရှိရကျွန်တော်တဘာဝအတိုင်းရှိနေတဲ့ကျွန်တော် surface tank ပေါ့နော်တကယ်ကျွန်တော်ဒီစီးထဲအမြုပ်ပါတာဆက်သွားရအောင်စီးထဲမှာခုနပြောလို့ကျွန်တော်ဒီ protein တက်ပါပြီးတော့ကျွန်တော်တို့ဒီစီးထဲမှာအမြုပ်ထားတာပေါ့နော်အဲဒါပေမဲ့ပုံမှန်အဖြစ်ဆိုရင်ကျွန်တော်စီးထဲမှာပါတဲ့ protein တက်တွေကကျွန်တော်မရှိတော့နေတာဗျကြောက်ကက်ကသူ့ရဲ့အလုပ်ကိုကောင်းကောင်းလုပ်တဲ့အခါမျိုးမှာဆိုရင်ကျွန်တော် protein တက်ကသူကခန္ဓာကိုယ်ကနေပြီးတော့သူကလိုအပ်တာကြောင့်မလို့ပေါ့နော်ကျွန်တော် protein တက်တွေကျွန်တော်လိုအပ်တဲ့ဒီအာဟာရတက်တွေကိုပြန်ပြီးတော့စစ်ထုတ်ပြီးတော့ပေါ့နော်ခန္ဓာကိုယ်တက်ပြန်ပြီးတော့အသုံးပြုတဲ့နေရာမှာပြန်ပြီးတော့လှုပ်တာပါအကယ်၍ဒါကျွန်တော်ရဲ့ကြောက်ကက်ကထိခိုက်ပျက်စီးတဲ့အခါမျိုးမှာဆိုရင်သူကဒီ protein တက်တွေကိုကောင်းကောင်းစစ်ထုတ်နိုင်တော့မှာမဟုတ်ဘဲနဲ့ဒီစီးထဲမှာ protein တက်တွေအများအပြားပါထားတဲ့အခါမျိုးမှာဆိုရင်ကျွန်တော်ခုနပြောသလိုစီးထဲမှာအမြုပ်ထားတဲ့လက္ခဏာဖြစ်လာနိုင်ပါတယ်။ဒီတော့ကျွန်တော်ကြောက်ကက်ယောဂါကျွန်တော်ကြောက်ကက်ကိုပျက်စီးစေတဲ့ကျွန်တော်အကြောင်းရင်းတွေကဘာတွေလဲဆိုတော့ကျွန်တော်ဒီစီးချူယောဂါတွေပြီးတော့သွေးတိုးတဲ့လူတွေပြီးတော့ကျွန်တော်ဘက်တီးရီးယားပိုးတချို့ကြောင့်လည်းကျွန်တော်ကြောက်ကက်ကရောင်ရမ်းတဲ့အခါမျိုးမှာဆိုရင်လည်းကျွန်တော်ဒီလိုမျိုးကြောက်ကက်ကစီးထဲမှာပရိုတင်းသက်ပါတဲ့လက္ခဏာတွေဖြစ်လာနိုင်တယ်လို့ကျွန်တော်နောက်ဆုံးကျွန်တော်ဆေးဝါးတချို့ကြောင့်မလို့လည်းကျွန်တော်ကြောက်ကက်ကိုထိခိုက်ပျက်စီးပြီးတော့ကျွန်တော်ဒီစီးထဲမှာပရိုတင်းသက်ပါပြီးတော့ကျွန်တော်နောက်ဆုံးစီးထဲမှာအမြုပ်ထားတဲ့လက္ခဏာဖြစ်လာစေနိုင်ပါတယ်ခင်ဗျာပြီးတော့ကျွန်တော်ကြောက်ကက်ထိခိုက်ပျက်စီးတဲ့အခါမျိုးမှာဆိုရင်ကျွန်တော်ကြောက်ကက်ယောဂါနဲ့ပတ်သက်ပြီးတော့ကျွန်တော်စီးအမြုပ်ထားတဲ့လက္ခဏာပြီးတော့ကျွန်တော်အခုမှအရှိမပြောသလိုကျွန်တော်စီးအယောင်ကပြောင်းလာတာအပြင်ကျွန်တော်ညမှာဆိုရင်လည်းကျွန်တော်နှခါနဲ့အထက်စီးထထွားရတဲ့အခါမျိုးမှာကျွန်တော်ညမှာခဏခဏကိုစီးထထွားရတဲ့လူတွေဆိုရင်ကျွန်တော်သတိထားနေပါတယ်ပို့ပြီးတော့ကျွန်တော်သတိထားရမှာဖြစ်ပါတယ်အဲ့လိုမျိုးလားရှိရဆိုရင်ကျွန်တော်အကောင်းဆုံးကတော့ကျွန်တော်ဆရာဝန်နဲ့တွေ့ပြတာဒါမှမဟုတ်ကျွန်တော်ကြောက်ကက်အထူးကုလို့တွေ့ပြီးတော့ပြသတင်ပါတယ်ခင်ဗျာဒီတော့စီးထဲကိုကျွန်တော်ပရိုတင်းနဲ့ပါတာကတော့ကျွန်တော်အဓိကအဖြစ်အများဆုံးကတော့ကျွန်တော်ကြောက်ကက်ယောဂါကြောင့်မလို့ပေါ့နော်ဒါပေမဲ့ကျွန်တော်ဒီကြောက်ကက်ယောဂါအပြင်ကျွန်တော်ဒီမှာပုံမှန်ပြထားလို့ကျွန်တော် retrograde ejaculation လို့ခေါ်တာပေါ့နော်ဒါကဘာကိုဆိုလိုတာလဲဆိုတော့အမျိုးသားတွေကျွန်တော်အော်ဂဇင်လာပြီးတော့ကျွန်တော် ejaculation လုပ်တဲ့အခါမျိုးမှာဆိုရင်ပေါ့နော်ကျွန်တော်တုပ်ရည်လွတ်တဲ့အခါမျိုးမှာဆိုရင်ကျွန်တော်ပုံမှန်အပြင်ဆိုရင်ဒီမှာကျွန်တော်ဒီလမ်းကြောင်းကြည့်လိုက်ပါကျွန်တော်ပုံမှန်အပြင်ဆိုရင်ဒီတိုင်းသူကအပြင်ကိုကျွန်တော်လိန်တန်းနဲ့တစင်အပြင်ကိုထွက်သွားမှာဖြစ်ပါတယ်ဒါပေမဲ့သူကအဲ့လိုမျိုးလိန်တန်းနဲ့တစင်ပေါ့နော်လိန်တန်းနဲ့တစင်တို့လိုမျိုးအပြင်ထွက်သွားမဲ့အစားသူကတုပ်ရည်တချို့ကကျွန်တော်ဒီမှာဒါကတော့စီးအိမ်ပေါ့နော်တုပ်ရည်တချို့ကစီးအိမ်ထဲဝင်သွားတာမျိုးဖြစ်သွားနိုင်တယ်လို့ကျွန်တော်တုပ်ရည်အကုန်လုံးဒီစီးအိမ်ထဲဝင်သွားတာမျိုးဖြစ်သက်ကြပါတယ်အကယ်၍အဲ့လိုမျိုးဖြစ်မဲ့ဆိုရင်ကျွန်တော်ဒီ ejaculation လုပ်တဲ့အခါမျိုးမှာဆိုရင်လည်းတုပ်ရည်ထွက်တဲ့ပမာဏကနည်းသွားတာမျိုးဖြစ်နိုင်တယ်လို့တချို့ကလည်းကျွန်တော်ဒီအော်ဂဇင်လို့ခေါ်တာကျွန်တော်ပြီးမြောက်သွားပါပေါ့နော်ပြီးမြောက်သွားတာဖြစ်ပေမဲ့တော့ဒီတုပ်ရည်မထွက်တဲ့အခါမျိုးမှာလည်းရှိသက်ကြပါတယ်ခင်ဗျာအဲ့လိုမျိုးဒါဖြစ်မဲ့ဆိုရင်ကျွန်တော်ဒီတုပ်ရည်တွေကကျွန်တော်စီးအိမ်ထဲမှာခိုးအောင်ပြီးတော့နောက်ဆုံးကျွန်တော်စီးဆွတဲ့အခါကျွန်တော်စီးသွားတဲ့အခါမှာကျွန်တော်ဒီစီးတွေကထွက်လာပြီးတော့ကျွန်တော်ခုနပြောသလိုကျွန်တော်ဒီ protein urea ပေါ့နော်စီးထဲမှာ protein တက်တွေပါလာပြီးတော့ကျွန်တော်နောက်ဆုံးစီးထဲမှာအမြုပ်ထားတဲ့လက္ခဏာမျိုးလည်းဖြစ်သွားနိုင်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီရေးတဲ့ခန်းချောက်တာပေါ့နော်ပုံမှန်အဖြစ်ဆိုရင်ကျွန်တော်ခုနပြောသလိုစီးထဲမှာတော့ protein တက်နည်းနည်းလေးပဲပါလာနိုင်ပါတယ်ဒါပေမဲ့အကယ်၍ဒါကျွန်တော်ဒီရေးတဲ့ခန်းချောက်တဲ့အခါမျိုးမှာဆိုရင်ကျွန်တော်ဒီစီးပမာဏကျွန်တော်ရေးပါတဲ့ပမာဏကနည်းသွားပါပေါ့နော်အဲ့လိုမျိုးစီးထဲမှာကကျွန်တော်ရေးတဲ့ပါဝင်တဲ့ပမာဏကနည်းသွားတဲ့အတွက်ကြောင့်မလို့ကျွန်တော်ရေးပမာဏနဲ့ရှင်လိုက်လဲဆိုရင်တော့များလာသလိုဖြစ်လာတာပေါ့နော်အဲ့အဲ့လိုရှိမှဆိုရင်လည်းကျွန်တော်ခုနပြောသလိုအမျိုးထားတဲ့လက္ခဏာတွေဖြစ်လာနိုင်ပါတယ်။နောက်ဆုံးစီးအမျိုးထားနဲ့ပတ်သက်ပြီးတော့လူသူလူများကျွန်တော်တခါကြရင်ကျွန်တော်ထင်ရောင်ထင်မှားမိတာရှိပါတယ်။အဲ့ဒါတော့ကျွန်တော်ဒီပုံမှာပြထားသလိုကျွန်တော်ဒီ toilet ဆေးတဲ့ကျွန်တော်ဆက်ပြာရည်နဲ့ဆေးပြီးတဲ့ခါမျိုးမှာကျွန်တော်အကယ်၍စီးသွားမိရဆိုရင်ဒီကျွန်တော်စီးနဲ့ဆက်ပြာရည်နဲ့ပေါင်းပြီးတော့ကျွန်တော်အမျိုးထားတာမျိုးဖြစ်လာတတ်ပါတယ်။အဲ့လိုဆိုရင်မိမိကတခြားအိမ်နာတစ်ခုပြောင်းပြီးတော့တက်ကြည့်တာမျိုးဒါမှမဟုတ်ကျွန်တော်ရဲ့ toilet ကိုရည်နဲ့တရေချာလေးကျွန်တော်လောင်းပြီးမှစီးပြန်သွားကြည့်တာမျိုးလုပ်ပြီးတော့မှကျွန်တော်ရဲ့စီးကတကယ်ပဲအမျိုးထားသလားမထားဘူးလားဆိုတာကိုကျွန်တော်ပြန်ပြီးဆန်းစစ်သိပါရခင်ဗျာဒီဗီဒီယိုကတော့စီးမျိုးထားနဲ့ပတ်သက်ပြီးတော့ပြောထားတဲ့ဗီဒီယိုပါဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေရတဲ့စီးထဲမှာအမျိုးထားဘူးကြတာပေါ့နော်တကယ်ပြီးထားဘူးလဲဆိုရင် yes မထားဘူးဆိုရင် no လို့ comment မှာမှတ်ခဲ့ပေးပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ